ပါပါရှင်ဟုတ်ကဲ့ပါဒီကကက်ထရိုက် లై စင်းကိုဒါတီးရတယ်အဲဒီအဲဒီမက်စေးကိုဒါလက်ခံရတဲ့အကြောင်းကဒီကကဒါဘယ်လို qualify မဟုတ်လို့ပါမာကြီးလက်ခံပြီးတော့ లై စင်းလုပ်ပေးဖြစ်တယ်အားလို့ဆက်ပြောဟုတ်အကက်ထရိုက်ဆာကျတော့မာကြီးတို့ဒီမြန်မာနိုင်ငံကိုစသွင်းနေတာမိုင်းနဲ့လုတူတွဲလုတဲ့ပေါ့နော်ပြီးလို့ရှိရင်မာကြီးရဲ့ဟိုတင်နန်းနေဖွင့်လို့ရှိရင်ဒီတနန်းသူတွေကိုဒီကက်ထရိုက်ဆက်ပစ္စည်းတွေဟိုတော်တော်များများအောင်မာကြီး recommend ပေးပြီးတော့အ ống ပြုဖို့ပေါ့နော်ဟိုဝယ်ပေးတယ် အော်ဝယ်ပေးတဲ့အကြောင်းရင်းကကြတော့ quality နံပါတ်တစ် quality ကောင်းတယ်နံပါတ်နှစ်ကဈေးနှုံးအဖြစ်ဟိုဖဲဖြစ်တယ်ပေါ့နော်အရင်ဈေးမကြည့်ဘူးဆိုတော့အခါကျတော့ဟိုနဲမာနေတဲ့သင်တန်းသူတွေဘာညာဆိုတော့တုံးတဲ့ခါမှာဟိုဈေးနှုံးတင့်တယ် ਨੇ quality ကောင်းတယ်ဆိုတော့တို့အတွက်တင့်တော်တယ်လေအဲ့အတွက်မိုင်းရဲ့အများနဲ့ recommend ပေးပြီးတော့ဒီ cartridge piece တွေသုံးပေးဖို့ပေါ့ဟိုသုံးဖို့မိုင်းအများနဲ့ညွှန်ကြားပေးတယ်အော်ဒါအဲ့ဒါတော့မိုင်းရဲ့ဒီ cartridge နဲ့မိုင်းနဲ့ဟိုဈေးနှိမှု အစပါပေါ့နော်ဆိုတော့သူကဟိုဟိုဂျာမနီနိုင်ငံမှာ2004ခုနှစ်တည်းကစတင်ထုံးလုပ်တယ်မြန်မာနိုင်ငံကို2014ခုနှစ်မှာစပြီးတင်သွင်းလာတယ် Now prior Majesty International and Majesty Family International Company Limited ကနေပြီးတော့ဦးရေကိုစလဲအနေနဲ့မြန်မာနိုင်ငံကိုတင်သွင်းလာတယ်အာပြီးလို့ရှိရင်သူကအိမိုင်းတို့အိနေရှင်းနိုင်ငံဖြစ်တဲ့ Thailand, Singapore, Malaysia ပြီးလို့ရှိရင် Korea နိုင်ငံ အပါဝင်ပေါ့နော်တကဘာပေါ့ကဘာတကဘာလုံးမှာနိုင်ငံပေါင်း60ကျော်ဟိုတူတူရဒီကစမတစ်တွေဒီကက်ထရိုက်ဆက်ပစ္စည်းတွေကိုဖြန့်ချိတဲ့စိုင်းတွေအများကြီးပေါ့နော်ဖြန့်ချိထားတယ်ဆိုတော့ဟိုသူလည်းဒါဟိုကဘာကျော် brand လို့ပြောလို့ရပါပေါ့နော်ဆိုတဲ့အခါကျတော့ဟိုအိုက်ဆတ်တင်ဒိုင်းနားတွေရာသူကဒီအမျိုးသမီးတွေကိုယ့်ဘက်ကိုတခွေတုံးတဲ့အမျိုးသမီးတွေပြီးလို့ရှင့်မိတ်ကပ်ပညာရှင်တွေ ဟိုအยาวထွက်အားကောင်းတယ်ဖောင်ဒေးရှင်းဒီနေ့ဆိုမာကြီးလိမ်းထားတယ်အဲ့ဒီဖောင်ဒေးရှင်းလေးဟာသူ့ရဲ့ဖောင်ဒေးရှင်းလေးပေါ့နော်အဲ့ဒါလေးကိုမာကြီးလိမ်းထားတယ်ပြီးလို့ရှင်ဒီမာကြီးမျက်လုံးအောက်မှာထည့်ထားတယ်ပေါ့တာလိုက်မှာထည့်ထားလ ᱮ အဖြူလေးတွေလိုင်နာလေးတွေအိုင်ရှယ်ဒိုးလေးတွေအကုန်လုံးကအခုဒီကက်ထရစ်ရဲ့ပစ္စည်းတွေသုံးထားတယ်ဆိုတော့အခါကျတော့ဟိုဖီလင်းကဘာလဲဆိုတော့မာကြီးတို့မိတ်ကပ်အာတစ်စတွေကဟိုလိမ်းလိုက်တဲ့အခါမှာအยาวထင်ပြီးတော့တယ်မလား အရောင်ထွက်လှတာကိုကြိုက်ကြ啊လေပြီးတော့ foundation ဆိုရင်လည်းပပလေးလိမ့်လိုက်တာ ਨੇ coverage ဖြစ်တယ်ဟိုမျက်နှာမျက်ထူထူယူလို့မျိုးမဖြစ်ဘူးအဲ့ဒါတစ်ခုကတော့သူ့ရဲ့အာတာချက်တိပေါ့လေအဲ့ဒါတော့မအရေးတော့ကြိုက်တယ်ဆိုတော့မအရေးလို့ပဲတခြား makeup artist တွေလည်းဟိုကြိုက်ကြရပေါ့နော်အာနောက်တစ်ခုကခြားတော့ तू อ่ะဈေးနှုန်းတသက်တာလေပြီးတော့ချင် lesory อ่า lesory quality makeup ဖြစ်တယ်ဟို तू อ่ะဈေးနှုန်းတသက်တာလို့တချို့တွေကအပေါစားကြီးပဲအဲ့လိုမျိုး ထင်နေကြတာမျိုးမဟုတ်ဘူးတုံးကြည့်လိုက်တဲ့ခါမှာတူတကဲဟို luxury brand ဆိုပြီးတော့ရောင်းနေတဲ့ cosmetic ပစ္စည်းတွေ ਨੇ တူကပခုံးချင်းရှင်ပြီးရောင်းလို့ရတယ်အဲ့ဒါတစ်ခုရတယ်သူ့ရဲ့အာသာချက်ပေါ့နော်နောက်တစ်ခုကဟိုတူကမိတ်တင်ဂျာမနီဆိုပြီးတော့အာဒီမြို့အနေမှာပါပေါ့မြန်မာနိုင်ငံအနှံ့မှာစိုင်ပေါင်း300ကျော်တူကမြန်မာတိုင်းနိုင်ငံလုံးစိုင်ပေါင်း300ကျော်တာမှတူဖြန့်လှစ်နိုင်ခဲ့ပြီပေါ့နော်ဆိုတဲ့ခါကျတော့ဟိုသူ့ရဲ့ဟို လေတဲ့အပိမှုကောင်းတဲ့ပစ္စည်းလို့ပြောလို့ရတာပေါ့เนาะအများအပြပြောလို့ရတာပေါ့ဟုတ်ကဲ့ပါဒါ live sale ရစီစောင်းမှာဒါခင်းစောင်းဝင်းကိုဒါဒီအကူပြွက်လာတဲ့ဒီ client တွေဒါပို့ပြီးတော့လဲညားလာတယ်ဟုတ်ဒီ live sale ရစီစောင်းမှာလဲဒါကိုကိုယ်ရတဲ့ဒါတစ်ထည့်ဝင်ဒီပါဝင်ပတ်သက်ပြရနေတယ်ဟုတ်အဲ့အပေါ်ဘယ်လိုလေးရခံစားမှုရှိလဲဒီအတွိုင်းနေရုံချင်မှုဟုတ်မိုင်းရတော့ဒီ brand တစ်ခုပေါ့เนาะမိုင်းရုံရုံချင်ပြီးတော့အနှံ့နှံ့လာတယ်ဆိုရင်အဲ့ကိုအပေါ်မှာထားတဲ့ရုံချင်မှုအပေါ်မှာမိုင်းအကောင့်ဆုံး လုပ်ပြီးဖို့စိတ်ဆန္ဒရှိတယ်နောက်တစ်ခုကဟိုဒီ live say လာခေါ်တိုင်းမာရီအောင်လို့မရဘူးမာရီကိုယ်တိုင်းတုံးကြည့်မယ်မာရီကြိုက်တယ်ပြီးလို့ရှိရင်ဟိုပြန်ပြီးတော့မျှဝေပေးတဲ့အခါမှာစီရှုသူတွေရဲ့ဟိုစိတ်ကျင့်နေမှုရှိမဲဆိုတော့ဘာဖြစ်လဲဆိုတော့မာရီတို့ဒီ live say တခုလုပ်တဲ့ဆိုတာကမာရီတို့နာမည်ရှိတယ်မာရီတို့အရှိန်အဝါပေါ့နော်ကိုးတုံးပြီးတော့လှောက်ရတာဖြစ်တဲ့အတွက်တခခုမကောင်းတာမျိုးတခခု ထိခိုက်တာမျိုးဖြစ်တဲ့ဆိုလို့ရှိရင်မာကြီးတို့ရဲ့နာမည်ကိုလည်းထိခိုက်တယ်ဆိုတဲ့အခါကျတော့ဟိုလမ်း၅တိုင်းတည်းမာကြီးတို့လှုပ်လို့မရဘူးပေါ့နော်ဆိုတဲ့အခါကျတော့ဒီ Cospetic ကတော့မာကြီးနဲ့လက်တွဲလာတာ2014တွေအရဆိုအခုပဲဟို2020ရောက်နေပြီဆိုတော့ noti 96နှစ်လောက်ကာလာမာကြီးနဲ့အလုပ်တွဲလုပ်တာတွေလည်းတော်တော်များတယ်ဆိုတဲ့အခါကျတော့ဟိုဒီပိုင်ရှင်ကိုတိုင်ကမာကြီးဘက်မှသဘောတူညီမှု หูตูเ <noise> น<楽>ี่ยเมนทมิ้งงาเลยยาเลยถ้ามายิเนี่ยนำแม้จิเลยเมคอัพปัญญาชิเนี่ยงาเลยยาเลยだใบแม้หูมายิผมอ่ะยอมจี้หมุยังปิ้งแทนในตัวมายิหูตูโหที่ไลฟ์เซลล์นี่มายางไปปุ๊บดูเพ็ดตาป่ะเนาะโอเคมายิใครจะรอว่าพี่อาวผิดเสียหรอเดี๋ยวทินซามิส่วนในเนี่ยลาเลยถ้าทินซามิรอบกะอีเปดดติกูฉิเตะดูดูดาวตูดาวเนี้ยกูมีลาเลยไคลเอนท์เนี่ยสิฮะไอ้กว่ามากูยกไปยารอบมาคราวนี้พี่อาวแหละพี่อาวทําผิดป่าวตะคู่เราสิล่ะป่ะหูมายิก็ အမယူအပိတဲ့ပျိတ်သက်ကအမျိုးသမီးပျိတ်သက်များတယ်အမျိုးသမီးပျိတ်သက်မှာမှာအရွယ်သုံးမှာဟိုအမျိုးသမီးတွေဖြစ်တဲ့အတွက်မိန်းကလေးတွေဖြစ်တဲ့အတွက်ပေါ့မာကြီးပေါ်မှာတော့မာကြီးရဲ့ background ကိုတော့ဟိုသူတို့နည်းနည်းတော့မျှော်လင့်တော့မျှော်လင့်มาလိမ့်မယ်ဟိုတရားရာခင်းတော့တော့မဟုတ်ပါဘူးဒါမဲ့အဓိကတော့ဟိုမာကြီးကိုပျိတ်သက်ချစ်ခင်တယ်ဆိုတော့ဟို image ကိုသူတို့တွေကလိုချင်တာပေါ့เนาะဟိုချစ်တဲ့လူနဲ့လုတ်တယ်ဆိုရင်ဘာဖြစ်ဟိုချစ်တဲ့မျက်လုံးနဲ့ကြည့်ပေးကြတယ်ဆိုရင်ဒီ product မှာလဲ အထောက်ကဖြစ်မယ်လို့တို့တို့ထင်ပါလိမ့်မယ်အဲ့အတွက်မာယိုကိုတို့တို့ရွေးချယ်တာပေါ့လေဟုတ်ပါပါဒါကိုကိုရံလုပ်တဲ့အချိန်ဒါကိုသူပြီးဒါမမျိုးပါဟုတ်ဒီချောင်းထဲအခုဒါဆွဲခေါ်လာပြီးဒါသူလည်းလေဒါအခုပေါ့နော်ဒီ live scene လဲသူလည်းထားတော့လာပြီးဒီကသူ့ဟိုဘယ်လိုလဲတော့တိုက်သွင်းပေးရတယ်ဒါကြောင့်မပြောအောင်အေးမမျိုးကလေဟိုအရင်တုန်းကဆိုလို့ရှိရင် तू နာမည်ရှိနာမည်ဟိုရနေတဲ့အချိန်မှာ तू ကဗာလဲဆိုစိတ်အလို तू အရန်လိုက်တယ် ဟိုတူလှုပ်ချင်မှလှုပ်တယ်ဟိုတူစိတ်မဝင်စားဘူးဟိုတူစိတ်ချင်မှမကြည့်ဘူးဆိုတော့မလှုပ်ဘူးပတ်စံဘယ်လောက်ရရတူမလှုပ်ဘူးအဲ့လိုဟိုအချိန်နေတူဖြတ်ကျော်ခဲ့တာပေါ့နော်ဆိုတဲ့ခါကျတူရေရုပ်ရည်လေးနဲ့ဟိုတူကိုယ်လုံးကိုတော့ခလေးနဲ့မာကြီးသမျောအရန်သမျောတယ်ဟိုအများကြီးပေါ့နော်နေရရနိုင်နေပေါ့ဒါပေမဲ့တူဆိတ်ကူးရမှာထားတာလှုပ်တယ်အဲ့တာမျိုးလေးရှိတယ်အခုနောက်ပိုင်းကျတော့ဟိုမာကြီးဟို ဒီနေ့ सेम တ်ဆော်လရှင်နေမယ်လို့မိသိုံးကျင်နေဆိုမယ်လို့ဒီတုံးပါလားမ아이အကြဉျံပေးတယ်ဘာကြောင့်လဲဆိုတော့ဟိုတားမိချင်းဆိုတော့အလုတ်တူတူတွေလောရတာလည်းအဆင်ပြေတယ်အော်သူလည်းဟိုဘာဖြစ်ဒီကာလမှာတော့တခြားစီပေါ်အပြင်အပြင်ပေါ့ဒီကလည်းဝင်ငွေတွေရှိတဲ့ခါကြဘာဖြစ်ဟိုမိသားစုတစ်စုရဲ့ကုန်ကျစရိတ်နဲ့ရတာမဟုတ်ဘူးလေနောက်အခုမှလည်းသွားစင်ခဲ့မာသာဖြစ်နေတဲ့ခါကြတော့သူ့ကိုလည်းမ아이တစ်ဖက်တစ်လမ်းတတ်နိုင်သလောက်ကူမယ်ဆိုတဲ့သဘောမျိုးနဲ့ပေါ့နော်လက်တွဲခေါ်တာပါဟုတ်ပါ ကဲပါ၎င်းကချင်တော့ဒါမာရီဒီအမှတ်တရတင်ထားတဲ့ဟာလေးလည်းတွေ့တယ်ဒါဥရရတဲ့ကပြိုးဟုတ်တယ်အဲ့ကြော်ညာကတကယ်ကိုအဲ့ခဲ့အဲ့ကောင်ကတကယ်ကိုဝက်ကွဲအောက်ပြန်ကြော်ညာအတိအရှိထားနိုင်လို့ရှိရင်ဒီကြော်ညာကိုဒီကြော်ညာအများတန်းလာတယ်ဟုတ်တယ်ဟုတ်တယ်ဒါလေးလေအမှတ်တရပြောပြပါဦးအဲ့ဒါလေးဟိုမြို့တနာထွန်းကိုမာရီကဟိုမြို့တနာထွန်းရဲ့ပထမဟိုပထမမြို့တနာထွန်းပေါ်ကစားအချိန်ပြီးတော့သူဟိုခလေးမွေးလိုက်တယ်ပေါ့ကိုပြေဝါနဲ့ခလေးမွေးလိုက်ပြီးတော့ ဟိုအကလေးလေးမျွေးပြီးတဲ့အချိန်သွေးနှုတ်သားနှုတ်လည်းပြန်ရိုက်တာအนุပညာတို့အဲ့ချိန်မှမကြီးကသူ့လိမ့်ရတာလိမ့်တဲ့ခါမှာဟိုမကြီးကလည်းမိတ်ကပ်ဆေးပေါက်ဆာပဲရှိသေးတယ်ဟို तू ကလည်းဟိုပြန်ပြီးတော့အนุပညာလည်းပြန်ပြီးတော့ဝင်တဲ့အချိန်လက်တွဲပြီးတော့ပေါ့နော်ဒီကေတီဗန်သွေးပုတ်ချစေကြောင်ညလေးကရောက်လာတယ်အဲ့ချိန်မှမကြီးအမှန်တိုင်းပြောလို့ရှိရင်မကြီးလည်းရသိပ်မကောင်မိတ်ကပ်ကိုရတော်ကြတယ်ကိုကုတ်ကိုစိတ်တိုင်းကြ යි စပင်းနေပါတယ်မကြီးစိတ်တည်းမကြဘူးနောက်တစ်ခါဟိုစပင်းထုံးနေဆိုတာလေ ဟိုကိုကိုတောက်တဲထုံရတဲ့ခါမှာဟိုဘေးနားကိုကိုဘော်လောင်မဲမရှိတဲ့ခါမှာအစစ်မပြေတာတွေပေါ့နော်ဟိုကြည့်ရင်တော့ပြည့်ချက်တွေအများကြီးပေါ့ဒါပေမဲ့ဥယျာနယ်တူနဲ့အဲ့ချိန်မှာဥယျာဟာလဲဟိုသူကဒီဇက်ကနေပြီးတော့ဒီကြော်ညာလောကရဲရုပ်ရှင်လောကရဲစဝင်กาစားအချိန်အဲ့လို ਨੇ သွားတိုက်ဆိုင်တာပေါ့နော်အဲ့ဒါလေးကအမှတ်တရမှာအဲ့လိုဒီစန်းချောင်းကျုံတော်လန်ထိတ်ကဘုံကြီးကြောင်းมาရိုက်ထားတာအဲ့ကြော်ညာလေးရာဆိုတော့ဟိုအဲ့ဒါလေးကတော့အမှတ်တရပေါ့ဥယျာဆုံးနေဆိုတော့ ကိုယ်လဲဟိုဥယျာဉ်နဲ့ပြမအောင်送မှုတဲ့ကြော်ညာဖြစ်တယ်ပြီးလို့ရှိရင်ဟိုအခုသူသုံးထားတဲ့ချိန်နဲ့တိုက်ဆိုင်နေတော့အဲ့ဒါဟိုမျိုးမျိုးဟိုဟာပဲမျိုးသနာထုံးကပြန်တင်ထားတာတင်ထားတဲ့ဟာကိုမိုင်းဟိုမိုင်း net friend ဆိုတော့ပေါ်လာတဲ့ခါကျတော့အဲလို့အမှတ်တရလေးဆိုပြီးတော့တင်လိုက်တာဟုတ်ဟုတ်ကဲ့ပါအဲ့တော့ဟာရောဒါခေတ်စားဝင်တဲ့အဲ့ဒီဒီဘစာစာနဲ့တွဲပြီးတော့ဒါပြသက်တည်ကြီး แล้วอัปเดตเฉยๆบลูนี่ขัดตาแล้วกูเลยด่าไอ้เฉยมาดูซะแค่นั้นสู้ครับโหไอ้เฉยตัวก็โหบลอกก็ฟีดแบคก็บลูเพี้ยเลยสรุปทีทีเจ้าหน้าที่เว้ย찌อ่ะเลย찌ไปไอ้ขามาไอ้မျိုးသနာထုံးหลาลาไลด้าลาไลด้าမျိုးသနာထုံးเนี่ยอิงโหปုံซันเนี่ยอิงยุ้งเนี่ยลงมาตู่ปอนเนาะยังเปียงเลยพี่หลาตัวเลยสรุปเอาမျိုးปอนเนาะมานี่นำแมซ่าย่าล่ะไอ้မျိုးသနာထုံးโหซ่าพี่แล้วนำแมย่าปอนเนาะครับโอเคว่ะอ่ะเรามีพี่เดละตัวไอ้ขาเจ้าก็ว่าดา ကိုယ့်ရဲ့ခွေးကြီးသတို့လက်ခတ်အောင်ဒါကိုယ့်ရဲ့ချိတ်ချစ်ကိုလက်ခတ်အောင်ဆိုတော့ဘယ်လိုညှိယူရလဲသူကျတော့ကအလိုလက်ပတ်တာတော့ရှိလားဟုတ်ဟိုမာကြီးရအမှတ်တရဆိုရင်မြို့တနတ်ထုံးအရှိမထူးမုံလိမ့်တော့ကလည်းထူးမုံကသဘင်အရှိကြီးနဲ့အဲ့လိုမျိုးပေါ့နော်ဟိုသူရိုက်တယ်ရိုက်တဲ့ခါမှာမိတ်ကပ်လည်းသူအဆင်မပြေဘူးဟိုမာကြီးလိမ့်တော့လေမာကြီးလိမ့်ငါစားလေသူကမိတ်ကပ်အဆင်မပြေဘူးဒါမဲ့တခွဟိုကောင်းတာဟိုထူးမုံက ဟိုနားလဲပြတတ်တဲ့စိတ်ရှိတယ်။နားလဲပြတတ်တဲ့စိတ်ရှိတဲ့အခါကျမှအ í မိတ်ကက်လိမ့်တာမလှရယ်လေ။သူသီးခံတယ်။သီးခံပြီးတော့နောက်သူနဲ့မာ í တက်လာတော့ပေါ့။ဇကားတွေဟိုဗီဒီယိုကားဆိုအဲ့ခက်တော့ဟိုတကားငားရက်လောက်ရိုက်ရတဲ့ခက်ဆိုတော့တက်လာမှ၄ကားလောက်၅ကားလောက်ရိုက်ပြတဲ့ချိန်မှာဟိုသူမာ í မိတ်ကက်နဲ့သူနဲ့တသားတည်းကြာသွားသူအရန်သဘောကြာသွား။အဲ့ချိန်မှာသူ့ရဲ့ဇပင်ပုံစံကိုမာ í ဟိုတိတ်ပြောင်းလိုက်ပါလားဒီဇပင်ရှေးရိုးနေတာဆိုတော့သူကလည်း ပြောင်းတော့ပြောင်းကျင်တယ်သူမလုံရဲဘလို့လုံးအောင်လဲဆိုတော့မိုင်းရသဘင်ညက်တာကောက်တာလဲတက်တာဆိုတော့သူ့သူ့အိမ်マーပဲရှူတင်ရပြန်လာပြီးတော့ညဘက်ကြီးမှကိုယ့်ဘက်ကိုသဘင်ညက်ပြီးတော့ကောက်ပြီးတော့ခါလဲလုံးတဲ့ခါဆိုနောက်ရမှာနောက်တကားမှာသဘင်ညိလှပြဲလုံးအောင်ချင်းချက်ဖြစ်ပြီးမိတ်ကပ်ခါလဲသူနဲ့တက်သားရဲ့ဖြစ်သွားတဲ့အချိန်မှာဟာထုံမုံအရင်လှလာလှဆိုတော့တကယ်ပဲမိုင်းနဲ့လက်တွဲတဲ့အချိန်အစားပြီသူဗီဒီယိုကားတွေတနေ့ကို၃-၅လောက်ပြေခုတ်ရတယ်လွင်မိုးတို့ကြော်သက်တို့ နော်ဟိုကြော်ရဲအောင်လို့ဆိုတာသူနဲ့တွဲပြီးတော့မှမင်းသားဖြစ်ရတာအဲ့ချိန်မှာဟိုဆိုတဲ့ခါကျတော့အဲ့လိုအခြေအနေမျိုးမှမကြီးလှုပ်ပြေးနိုင်နေတယ်အဲ့ဒါတော့အမှတ်တရပေါ့ဒုတိယကတော့ဒီမျိုးသဏ္ဍာန်ထုံးလဲဟိုသူ့ကိုတခစ်ပြောင်းအောင်မှမကြီးလှုပ်ပြေးနိုင်နေတယ်နောက်တထက်မိုးဦးပေါ့တထက်မိုးဦးလဲတခစ်ပြောင်းအောင်လှုပ်ပြေးနိုင်တယ်အဲ့ဒါတွေကတော့တကက်မှတ်တမ်းနေပေါ့နော်ဟိုအမှတ်တရတွေပေါ့ဟုတ်ကဲ့ပါအမှတ်တရတွေပြသနေကြတာပါမကြီးအလုပ်တွေအခုလိုဆိုတော့ရမ်းမများပဲရှူတင်ဗတာနှစ်လောက်လိုက်ခဲ့လဲအဲ့လိုကဘာလို့လူလေးရောခံစားရလဲငယ်ရောရယ်ဆိုဟုတ်မကြီးမိကက်တဒန်းရဲ့ โอ้เบลคอมเลยตะดั้นအကောင့်နေပါပဲပေါ့เนาะမာကြီးနောက်ပိုင်းမှာဒီမင်္ဂလာပွဲဒီအရန်များလာတဲ့အချိန်မှာမာကြီးရှူတင်မလိုက်တော့တာပေါ့တာတော်ရမ်းဖန်ရန်ခါဦးဝဲဂျွန်ဂျဲဒီပါလဲဆိုမာကြီးလိမ့်မိလိုက်သေးတယ်မာကြီးရှူတင်ဟိုမင်္ဂလာဆောင်မရှိတဲ့ရက်တွေဦးဝဲဟိုဂျွန်ဂျာရိုက်ရှိတဲ့ရက်တွေဆိုရင်မာကြီးလိမ့်ပြီးတော့လိုက်သေးတယ်အာအရန်ပွဲမများခင် ठी ပေါ့เนาะဟို တခါလေးကြားလို့ရှိရင်ဦးဝဲကအဲကျော်ညာရေးတဲ့အနီဆောင်ဝင်းဒီနေ့ကျော်ညာရေးရှိတယ်နော်။မနေ့ကျော်ညာရေးရှိတယ်နော်ဆိုသူသူကဒိတ်တေချူပြောထားဆို။အဲရက်ကူမှကြီးဟိုအောင်းအောင်းလှောက်ထားပြီးတော့သူဥစ္စာပေါ့။တခါလေးကြားမှယူဆမအားဘူးဆိုရင်သူကအနီဆောင်ဝင်းအားရရက်ကူပေးလိုက်မယ်နော်ဆိုတာမျိုးသူနဲ့ကုန်းနေအဲ့လိုအပေးယူနဲ့လှုပ်ပြီးတော့ညှိပြီးတော့အဲ့လိုမျိုးတွေလိမ့်ပေးခဲ့တယ်။အဲ့တာမျိုးပေါ့နော်။နောက်ပိုင်းကျတော့ဦးဝဲကလည်းဟိုမာကြီးရဲ့တပည့်ဒီနေ ไลน์พี่รอตู่ตั้วล่ะสรแล้วมายไลค์เสียไม่รู้แล้วปอนเนาะตะคัดเลยจ้ะเนาะเปลี่ยนลงชินตู้ชูตไลค์ตั้วดาမျိုးปอนเนาะไอ้หลูรักสิครับโอเคครับแล้วก็จ้ะတော့ดาคู่ตะมี้ดิกูดาบัวดากูคู่อไปไลไอเอดากูดิជីล่ะပဲအကဲပြီးတွေပြီးတွေจาวีดิจ้าๆดึ๊ดๆปอนอ๋อมารอไปดามารอกันตีเวอตู้โปรแกรมโชว์ไปเลนတော့ไม่ทัดตัวปอนนะดีเลยเผยไปหรอดาตะมี้တွေอ่ะเราชี้ชูတွေเลยสิครับဟုတ်ဟိုมายเนี่ยประถมจ้าๆแจ๊ะๆย้ายตรงอ่ะจ้ะတော့โหมายยูเหรอตู่ดา ဟိုဇလန်းမှာမ ाइयों တဲထားတာပဲဒါပေမဲ့ဟိုမင်းသား ਨੇ ညာတဲ့အခံကြတော့တွားဟိုဇလန်းအရာကဟိုမင်းသားကမိန်းကလေးလို့အောင်းမိပြီးတော့ဟိုတွားကြိုက်လိုက်တဲ့ဟာမျိုးဆိုတော့ဟိုတကယ်လည်းရှင်းချင်းမတ်သက်ကမိန်းကလေးနဲ့ပို့တူတာပေါ့နော်ပို့တူတယ်ကိုလုံးကိုပေါ့ဗာညာ အွေအပြင်းတော့ပေါ့နော်မာကြီးကျတော့ဟိုအပြင်းပါပဲမြင်မြင်ဘယ်မှာမြင်မြင်ခင်ဆဲဝန်ဆိုတော့ခလဲရဆခွေရဆတိတ်ကြတယ်ဆိုတော့မာကြီးကအဲ့လိုနေရထားလို့မရအောင်ပေါ့နော်ဆိုတော့ဇလန်းကိုတဲတာတော့မာကြီးနဲ့တဲတာပဲဒါပေမဲ့ဟိုအထင်းဟိုမှားပြီးတော့တွားပြီးတော့ကြိုက်လိုက်တဲ့နေရမှာမတ်ထက်ကိုထားလိုက်တယ်ပေါ့နော်မတ်ထက်ထားလိုက်တော့အဲ့လိုမျိုးပေါ့ဟိုမာကြီးခန်းဆောင်ဆိုမဲ့လေမာကြီးနေရပျောက်တယ်လို့တဲမျိုးဖြစ်သွားပေါ့နော်ဆိုတော့ဒုတိယဇကာကျတော့ဟိုကိုပြိဟိဒုယနေပဲ မိုင်းဆန်းနဲ့ဟိုသားဇက်လန်းလေးကိုတချာလေးလောက်ထားတယ်မိုင်းလည်းရမ်းလိုက်တယ်အဲ့ဇက်လန်းလေးမိုင်းတချာလုံးမှဖြစ်မယ်နော်ဆိုပြီးတော့မိုင်းယူယုံယုံကြည့်ကြည့်နေပေါ့သူပေးတယ်ပေးပြီးတော့ပြန်သပင်းပြောင်းပေးပါဆိုတော့မိုင်းသပင်းပုံပြောင်းလိုက်တာပေါ့နော်ပြောင်းလိုက်တော့ဟိုဒီသပင်းညှက်လိုက်တာပေါ့နော်အခုတော့နည်းနည်းတော့ပြန်ရှိလိုက်မိုင်းအရှိပြန်ထားမှလို့အဲ့ဒါဆိုတော့ဟိုသပင်းပုံကအစပြောင်းတယ်နောက်မိုင်းကအရင်ကတုန်းကဒေါ်ခင်ဦးမေတို့ဘာတွေဝတ်တဲ့ fashion လေးကိုမိုင်းပြန်လေးလာပြီးတော့အဲ့ပုံစံလေးတိုင်းဝတ်တာမျိုးတွေ မကြီးလှုပ်တယ်ဟိုနည်းနည်းဒီဇက်ကားအတွက်ပေါ့เนาะဆိုတဲ့ခါကျတော့ဟိုပြင်ဆက်မှုအားဖြင့်မကြီးဒီဘောမှာအားဆိုင်တာပေါ့เนาะအားဖြင့်မကြီးလို့ကျတော့ဟိုအမြဲတမ်းမဲဟိုဇလန်းနေရရမြဲအခွင့်လေးခွင့်လေးလည်းရချင်မရမှာပေါ့เนาะဆိုတဲ့ခါကျတော့ကိုကြားလာတဲ့ခွင့်လေးဘောမှာကိုအကောင်းဆုံးလုပ်မယ်ဆိုတဲ့စိတ်နဲ့မကြီးလှုပ်ခဲ့တယ်လှုပ်ခဲ့တဲ့ခါကျတော့ဟိုဇလန်းရတာမကြီးလုတ်ွက်ရတယ်ပေါ့เนาะဆိုတော့သူတို့တွေကလဲဝေးနာနေကြည့်ပြီးတော့ မိုင်းအိုက်တင်းကြီးဘာညာဆိုသူတို့ရဲ့အဲ့လိုထင်ကြပေးတာဖြစ်ပါလိမ့်မယ်ဟုတ်ကဲ့ပါကိုယ်တိုင်ကောဒါကိုယ်တဲရတဲ့ဇက်ဆိုတော့ဒါကိုယ်တိုင်လုပတ်အများကြီးရတော့မိုင်းတစ်ပတ်ဒီဟိုစိုးရင်စိတ်ကောရှိတာဖိအားရှိတာကြားတော့အောင်အင်းစိုးရင်စိတ်တော့မရှိဘူးဘာကြမရှိလဲဆိုတော့ဟိုမိုင်းတို့ရဲ့ရုပ်ရှင်လောကမှာပဲမိကဆရာဖြစ်လာတယ်ဟိုရုပ်ရှင်လောကနဲ့ကိုယ်နဲ့တသားရဲ့ဖြစ်နေဆိုတော့ဟိုအပြင်လောကကဟိုတစ်စင်းတစ်ယောက်ကရုပ်ရှင်လောကရဲဟိုနောက်မှဝင်လာပြီးတော့ ရိုက်ရတယ်ဆိုလို့ရှိရင်တော့ဒါဟိုတစ်မျိုးဖြစ်ဖြစ်မှာဗမာကြီးတော့ကြာတော့ဟိုဒီလုပ်ငန်းခွင်ထဲမှာပေါ့ဒီ industry ထဲမှာပဲကိုလဲပတ်နေတဲ့လူဆိုတော့ကိုကိုတိုင်အရင်တော့တော့ကိုကိုတိုင်သေမဆောင်ပါဘူးဒါပေမဲ့ကိုလိမ့်တဲ့မင်းသမီးတွေ IT နေကြီးတယ်ဟိုဘယ်လိုနေရာလင်းမှာဘယ်လိုအကြံဉာဏ်ပေးတာမျိုးတွေကိုအများတန်းဝင်လုတ်တာဆိုတော့ဒီလောကနေတော့မဆိုင်ဘူးအဲ့တော့ကိုကိုတိုင်လုတ်တဲ့ခါမှာကြာတော့လဲဟိုပြဿနာမရှိဘူးဒါပေမဲ့တစ်ခုရှိတာဟိုဒီပြောရမယ့် dialogue အော်ဗ dialogue မှာဆိုရင်မာရဟို director ပြောစီခြင်းတဲ့ dialogue ကဥမ္မာဘာဆယ်လုံးဆိုမာရီကကိုနားလည်သလိုဟိုဒီတဘောတရားရအောင်လို့ကိုနားသလည်းလည်သလိုပြောလိုက်တယ်ဒါပေမဲ့ဒါရိုက်တာမရအောင်ဒီမရွေးဘာဒီဆယ်လုံးဆိုဆယ်လုံးအတိအကျပြော detail ပြောရမှာဆိုတော့အဲ့လိုမျိုးတွေမှာအဲ့စကားလုံးကိုအာယုံဆိုက်လိုက်လို့ရှိရင်ဟိုအိုင်တင်ျော့သွားတာမျိုးဟို flow ျော့သွားတာမျိုးတွေဖြစ်တယ်အဲ့လိုကုတ်ကုတ်ကုတ်အားမရအောင်ပြန်လှုပ်လိုက်ခြင်း ਨੇ ဒါပေမဲ့ကိုကပြန်လှုပ်လိုက်ခြင်းပြီးစိတ်ထဲမှာလှုပ်ခြင်းနေပြီမဲ့လဲဒါရိုက်တာ မာက anyway, ြီးကောင်းနေပြီတော်ပြီအဲ့လောက်ဆိုရပြီကျွန်တော်ကျင်းနေပြီမဟုတ်တာမာကြီးလှောက်ရတာတိတ်စိတ်ထဲမှာတိတ်မကျင်းတ်ဘူးအဲ့လိုမျိုးတော့ကုတ်ကုတ်ကုတ်မကျင်းတ်တာတွေတော့ရှိတာပေါ့နော်ဟုတ်ကဲ့ပါအဲ့ဒါသူစားအောင်လုပ်တယ်ကိုကဒီလောက်ကမှတော့ကျင်းလာတော့ဟုတ်တယ်ရေတော့ကြတာကိုကနေမှာနောက်ကိုရတယ်ပတ်ဖို့ပေးတယ်ကိုကလည်းနေမှာစိတ်ရတဲ့ခါမှာဘာအတွက်အဓိကအခက်ခဲစိတ်ခုသွားတော့ဘာဖြစ်လဲအဓိကစိတ်ခုမှုအခက်ခဲကဘာလဲဆိုတော့မာကြီးစိတ်ပူတာကမာကြီးအရွယ်မငယ်ဘူးမငယ်တဲ့အခါကျတော့မိတ်ကပ်လည်းအရင်တို့ဆိုမာကြီး ဘာမှတော့ဇကာရိုက်တော့မအိတ်ကက်လုံးဝမလိမ့်မဲ့ရိုက်တယ်။အဲအိုက်ခက်ကအဲ့ဒီအချိန်တော့ဟိုနည်းနည်းလေးပုံနေသေးတယ်အသားရည်လည်းပူတင်းနေတော့မလိမ့်မဲ့ရိုက်တော့လည်းလှတာတော့မဟုတ်ဘူးပေါ့ကုတ်ကုတ်ကုတ်တော့ဟိုတိတ်မစိုးရင်ပေါ့အခုနောက်ဆုံးကားရိုက်တဲ့အချိန်မှာမာကြီးကနည်းနည်းလေးရုတ်ကအကြာနေပြီအရွယ်လည်းမငဲတော့ဆိုတော့မိတ်ကပ်လေးနဲ့အခါမှာထူသွောင်းနေတယ်မာကြီးအရေးအကြောင်းတွေပူပေါ်တယ်ပါပြန်လို့ရှိရင်လည်းမာကြီးမှရှိတဲ့ဒီတင်းတိတ်တွေပါလေပေါ်လာမျိုးအဲ့ပါမိတ်ကပ်ပေါ်မှာမာကြီးဆိတ်ပူတယ် ไอ้ใส่ปูราเลยတော့ရှိတယ်နောက်ဟိုကြိတ်လိုက်တဲ့ခါမှာ oo oo ကြီးဖြစ်နေမှာအဲ့ဒါကိုလည်းချက်ပြတ်လတ်လေးပဲမြင်နေနေနေပါတော့เนาะအဲ့လိုမျိုးပေါ့เนาะဟုတ်ဟုတ်ကဲ့ပါနောက်တော့ကြတော့ဒါဟိုဘိုင်စတိတ်အင်တာဗျူးပေါ့ဟိုတလောသားနဲ့ပတ်သက်တဲ့အင်တာဗျူးတက်လာတယ်တို့လည်းနားလဲကြတယ်ဒါဘိုင်ရဲ့ခက်သားချက်ပါဘယ်လိုဆိုလိုရဲ့ဆိုတာအထောက်အဲ့ဒါကိုဆိုလိုရုံနားမလဲကြရဲလို့ရှိတယ်ဒီအဲ့လိုပြောတာအချိန်ပေါ့ဘယ်လိုခံစားဟိုတစ်ခါလေးကြလွတ်ရှိနေမာကြီးမာကြီးပြောတဲ့ အပြည့်တွေတဲ့မှာမာကြီးပြောတာကစေတနာရဲ့မြင့်တာရဲ့လူတူနဲ့တူကြတဲ့မှာထားတဲ့စေတနာမြင့်တာအ धिक တန်ရုံးစင်နေကိုမာကြီးပြောခြင်းဟိုတဘာဝကြာခြင်းမကြာခြင်းမာကြီးမပြောခြင်းဘုံပေါ့နော်ဟိုတဘာဝမကြတဲ့ခြေချင်းမြင့်တာမှာတော့ဟိုပူပန်မှုတွေဟိုဆိတ်ဆင်းရဲ့မှုတွေတော့ရှိနေရမှာပဲဒါတဘာဝပဲပေါ့နော်ဟိုတဘာဝကြာတဲ့မိန်းကလေးယောက်ျားလေးအချင်းချင်းဟိုတဘာဝကြာကြချက်ကြတဲ့လူတော်မှအစ်မပြေတာတွေထားခဲ့တာတွေလမ်းခွဲရတာတွေရှိသေးတာပဲ ဆိုတော့မကြီးအနေနဲ့ရုပ်အားဖြင့်ဟိုအရွယ်အားဖြင့်လည်းကြီးတယ်ပြီးလို့ရှိရင်မကြီးက transgender လောက်ထလာဆိုတော့ပြုတ်ပြင်ဖန်တီးထားတဲ့ main မသားဆိုတော့ဘယ်တော့ပဲ main main မကကိုခန္ဓာဖြစ်နေပေမဲ့လေလူတွေအမြင်မှာဒါခင်းဆန်းဝဲဟာဒီ main ရှာတယောက်ဆိုတဲ့အမြင်သူတို့အပြောင်းလဲပေါ့เนาะဆိုတဲ့ခါကြတော့အဲ့ပုံမှာတချို့တွေကကြတော့အမနာပပေါ့เนาะပြောကြတယ်ဟိုတူဟိုလူတစ်ယောက်ကကိုယ့်ရဲ့ထင်မြင်နေယူဆတယ်ပြောဆိုတယ်ဆိုတာသူ့ရဲ့ actual အနေအမြင်နဲ့သူကျင်းလေလာတဲ့ပအဝင်းချင်းပေါ့เนาะအဲ့ဒါ ਨੇ 送ဖြတ်ပြီးတော့ဟိုပြောကြတာဆိုတဲ့ခါကြတော့ဟိုအဲ့ပုံမှာမိုင်းတို့ like ခံစားပြီးတော့သူတို့တုံ့ပြန်နေဘူးတော့မလို့ပေါ့เนาะဟိုလူ100မှာဥပမာပေါ့ကိုယ်ကအားပေးတဲ့လူအယောက်20ရှိတယ်အားမပေးတဲ့လူအယောက်80ရှိတယ်အားပေးတဲ့လူအယောက်20အတွက်မိုင်းတို့လုပ်နေရမှာပဲပေါ့เนาะ ဆိုတဲ့အခါကျတော့ဒါပြဿနာမရှိပါဘူးဝေဘန်နဲ့လူတော်ဝေဘန်မှာပဲဆဲတဲ့လူကတော့ဆဲမှာပဲမိုက်ကိုလည်းလောက်ဆရာရှိတော့လုံနေအောင်မှာပဲပေါ့နော်ဟုတ်ကဲ့ဟိုမှာက SCPD တွေရဲ့ချစ်ချင်းဥပမာဆိုမိုင်းဆောင်းကိုချစ်လို့နားလက်ပြီးတဲ့လူလူကျတော့တရားလိုပြေလို့ဟုတ်မိုင်းကြီးကိုဒီချစ်ခင်ပြီးတော့မိုင်းဘက်ကယက်တည်တဲ့မင်းကလေးတွေအများကြီးရှိတယ်။ရောက်ကြလေးတွေလည်းအများကြီးရှိတယ်။ဘာကြောင့်လဲဆိုတော့သူတို့ကဘာလို့ကြီးယက်တည်လဲဆိုတော့လူတဦးတယောက်မှချစ်ချင်းမြတ်တာရှိနိုင်နေဆိုတော့နားလက်မှု ဘောနော်အဲ့လိုမျိုးဒီခြေချင်းမြတ်တာပေါ်မှာတန်မိုးထားနားလည်မှုကြောင်မာကြီးကိုဝင်းရံပေးကြတယ်ပေါ့နော်ပြီးလို့ရှိရင်ဟိုမာကြီးကမှန်တယ်တစ်ဖက်ကမှားတယ်အဲ့တော့မှားတဲ့ဘက်ကိုတို့တို့မချေနဲ့ကြအောင်မချိုက်ကြအောင်မာကြီးကမှန်တယ်ပေါ့ဟိုမာကြီးဘလို့ဘွားကြီးရပဲလာလာဘလို့အနေထားကြီးပဲရှိနေပါစဉ်ဟိုမာကြီးကိုချစ်တယ်ဆိုတဲ့စိတ်နဲ့တို့ဝင်းရံပေးကြပေါ့နော်ဟုတ်ဟုတ်ကဲ့ပါဒါနောက်ဆုံးချင်းတာမိုက်ဆန်းရေးတဲ့စာလုံးလေးပေါ့ဒါတို့တွေကြိုက်ကြတယ်ဒါနည်းလေးလေးထိတဲ့စာသားပေါ့နော် တို့ချစ်ချင်တဲ့ဟာနားလည်မှုနဲ့စပြီးတော့နားလည်မှုနဲ့ခွဲရတယ်ဆိုတဲ့အကြောင်း။အဲ့ဒါတွေဘယ်လိုကြောင့်ဖြစ်ဖြစ်တာလဲ။အဲ့လိုပြောမိလားပြောကြည့်နော်လား။အဲ့လိုစာပြီးဒီတည်တာ။ဘယ်တော့မှမရှိဘူး။နားလည်မှုနဲ့စပြီးတော့နားလည်မှုတစ်ချက်ချိန်ခဲရလေဆိုတာ။ဟောနှလုံးမှအဲ့ဒါကဟိုတူးတင်ထားတဲ့ဟာကိုမရက်နေပြီးတော့ပြန် share လိုက်တာ။ဟုတ်။ဆိုတော့ဟိုတယောက်တစ်ယောက်ချစ်ကြလေလက်တွဲကြတယ်ဆိုတာနားလည်မှုနဲ့သူ့ကိုကိုယ်သဘောကြတယ်ကိုယ်သဘောကြတယ်။ဟိုလက်တွဲကြည့်တယ်။ အဲသူအနေထားကိုသဘောကြားတယ်ဟိုသူနဲ့ကိုねနေရတဲ့ခါမှာကို့အပေါ်မှာစိတ်ချင်နှံမှုရှိတယ်သူလည်းကို့နဲ့နေရတဲ့အချိန်ကာလနော်ကိုねဟိုပြောဆိုဆက်ဆံတာပေါင်းသိမ့်ရတာကိုလဲသူစိတ်ချင်နှံမှုရှိတဲ့အတွက်ကာလတစ်ခုကြာလာတာပေါ့နော်အချိန်ကာလတစ်ခုကြာလာတယ်ကြာလာတဲ့ခါမှာဟိုတစ်ဖက်ကပတ်ဝန်းကျင်ကြောင့်မဖြစ်ဖြစ်သူ့ရဲ့ဟိုပြောင်းလဲသွားတတ်တဲ့ယောက်ျားလေးတယောက်ရဲ့ယူသွားတဲ့အပေါ်မှာ ပြောင်းလဲသွားတတ်တဲ့အပေါ်မှာဒါမှမဟုတ်လို့ရှိရင်ဟိုသူတို့ရဲ့ဟိုနောက်ထပ်လူချင်းတက်မှတ်နေတဲ့စိတ်ဆန္ဒတွေအပေါ်မှာဟိုသူတို့ပြုမှုသွားတာတွေကတစ်ဖက်သားမှာကြက်ចံခဲ့ရတဲ့လူအွတ်ကဟိုဘယ်လိုစိတ်ဆင်းရဲစရာဒီနဲ့ပဲဟိုဖြစ်ပြီးကြံခဲ့ရတာပါเนาะဆိုတဲ့အခါကျတော့အဲ့သဘောတရားလေးကိုမှရာနေပြီးဟိုသူများတင်ထားတာကိုကြိုက်လို့ရှယ်တာပါဟုတ်ဟုတ်ကဲ့ပါခါဒီချလို့ရှိတယ်အဲ့ဒီဒီချိုးချတော့တဲ သူကရာကိုချက်တက်အရာတခုကိုနေတော့အဲ့အဲ့လိုက်ဆုပ်ကြင်ချတာရှိပြန်ချိုးကြတော့လည်းဟိုလိုက်ဆုပ်တာရယ်ပယ်လမန်လာတဲ့ဘက်မှာပြုတ်ချလိုက်တာရှိတယ်ဟုတ်ကြတော့ပဲချိန်မှာပြုတ်ချတယ်မာကြီးကလေတက်နိုင်တဲ့လောက်တော့မာကြီးသီးခံနေသီးခံနေပြီးလို့ရှင်နားလဲပေးတယ်ပေါ့နော်ဘာလို့အယွဲ့ကွာတယ်ဟိုမိုက်ဖြစ်နေတဲ့အနေထားနဲ့ဟိုတို့ကိုကိုယ်လာချစ်တာတောင်ကိုကျေးဇူးတင်ရမယ်ပေါ့နော်ဟိုချစ်ခင်ပေးတာကိုကျေးဇူးတင်ရမယ်ဟိုကိုထားတဲ့မြေတားပေါ်မှာတို့တုံပြန်လာတာကိုမာကြီးတို့ကျေးဇူးတင်ရမယ်ပေါ့နော်ဒါတော့မာကြီးတို့ဘက်က อานเน่เตตัวဖြစ်တဲ့အတွက်ဟို쇼 प ပြီးပြီးတော့ကိုဆက်ဆံရတာပေါ့เนาะဒါပေမဲ့ဟိုတစ်ချိန်မှာသူเนี่ยကိုเนี่ยချစ်လာကြတဲ့အချိန်မှာဟိုသဘောတူညီမှုတွေထားတာပေါ့မာကြီးမကြိုက်တဲ့အရာတွေရှိတယ်အဲ့ဒီဒါတွေဒါတွေရှိတယ်ဒါလေးတော့သိခန့်ဟိုမလုပ်ဘူးပေါ့เนาะမာကြီးမြတ်တာရက်ခဏတာရှိတယ်ဘာကြောင့်လဲဆိုတော့ဟိုမာကြီးကဟိုလူတိုင်းကိုမကြိုက်တတ်ဘူးဟို မိုက်လက်ခဏနိုင်နေဆိုတာလည်းနည်းနည်းလေးတော့မိုက်ရနေတဲ့ကြီးများတယ်เนาะဆိုတော့ဟိုလက်ခဏနိုင်တဲ့အတိုင်းတာကလည်းဟိုရှိသေးတာကိုဆိုတဲ့အခါကျတော့အဲ့ဒီလက်ခဏနိုင်တဲ့အတိုင်းတာနဲ့ဘောင်ဝင်တဲ့လူသားကိုねလက်တွဲလို့ရမှာသူကလည်းကိုယ့်အပေါ်မှာဟိုဘယ်လိုခံမလဲစိတ်ဝင်စားမှုရှိမှသာတွဲလို့ရပါဘောလွန်သွားစံနှစ်ဖက် yai မမီတာတယောက်တည်းလိုက် yai နေလို့မရတာเนาะဆိုတဲ့အခါကျတော့အဲ့ဒီတစ်ဖက်ကဟိုသဘောတူပြီးကိုယ်နဲ့လက်ဝါး yai လက်တဲ့လူကြတော့လဲဟိုဒီတချို့တွေအမြင်မှာ ပေးနေလို့ကမ်းနေလို့ဟိုဘယ်လိုခေါ်မလဲအန်းနေလို့ဆိုပြီးတော့မြင်ကြတယ်ဟိုတသစစကြီးပါဟိုအရာလောကကြီးတဲ့မှာငွေပေးတိုင်းရတတ်တဲ့အရာတဲ့မှာမြင့်တာဆိုတာမပေါနော်အဲ့တော့ငွေပေးတိုင်းမရအောင်နော်အဲ့ဒါကိုလူတွေနားမလဲကြအောင်ဆိုတဲ့ခါကျတော့အဲ့ဒီအပေါ်မှာဟိုကိုနဲ့တုန်တဲ့သဘောတုန်နေပြီးတော့အဲ့လိုတွဲကြတယ်ဒါပေမဲ့ဟိုတဘာဝကြီးလေ တဘာဝကြီးဆိုတော့ဒီအဖွားကြီးကိုမတွေ့ရတက်တက်လုံးနေနိုင်မှာလဲနော်ဒါမကြီးဒါဖြစ်ဟိုဖြစ်သင့်ဖြစ်တတ်တာပြောတာပါအဲ့ခါမှာတို့ရဲ့အရွယ်ဒူတန်းတို့တာယာမှုတွေနော်ကိုတို့လိုက်သွားကြလိုက်သွားတဲ့အခါမှာကိုရဲ့စင်းမြင့်ဒီချက်ဒီချက်တွေဒီဟိုခွင့်မလုဘူးလို့ပြောထားတဲ့အခါじゃတော့မကြီးရဲ့ဆန်နှုံးကိုလဲမကြီးရဲ့လုံအောင်မလျှော့နိုင်တို့ရကလဲတို့ရဲ့တဘာဝတရားအရာလဲတို့လှုပ်မှာပဲဟုတ်အဲ့နှစ်ခုကြားမှာလွန်ဆွဲပြီးတော့ ပြတ်သွားတာမျိုးလမ်းခွဲလိုက်ရတာမျိုးဖြစ်သွားတာပေါ့ဟုတ်ကဲ့ပါအဲဒါဒါဆိုရင်တော့ပါရီကိုချစ်ကြတဲ့ဒါပြန်စားတော့ဒါဒီနေရာကတော့အားပြားတဲ့တာပြန်ဆက်တယ်ပေါ့လုံးဆက်ရတဲ့လည်းတော့ကြာနေတဲ့တက်ရောက်တော့မှဆိုတော့လည်းနေ့တက်စုတော့ပြန်ပြောပါဟုတ်ပါအမကြီးတော့အခုရင်ဆိုင်နေရတဲ့ Covid 19ရောဂါ Second Wave ကတော်တော်ကိုပြင်းပါတယ်ဟိုကုသသူလည်းများတယ်ဟိုစီးပွားရေးတွေလည်းအလွန်ဒုက္ခရောက်ကြတယ်ဆိုတော့အခုအင်္ဂလန်တို့ဂျပန်တို့မှဆိုလို့ရှိရင်အိန္ဒိယအောင်ဆစ်နောင်တိုက်မှတ်ပြီးတော့ အတော့ဝိပ္ပံနေပြောတော့တတိယလိုင်းကပြန်ဆနေပြောမာကြီးတို့မြန်မာနိုင်ငံကိုလဲဟိုတတိယလိုင်းဖြစ်လာမာကြီးစိုးရိမ်တယ်မောင်ချောင်းလဲဆိုတော့ဟိုလူတွေကြာရှည်တောက်မခတ်နိုင်ကြတော့ဘူးသိလားဟိုစီးပွားရောလူမှုရောအဆတ်အပြေရရပေါ့เนาะဆိုတဲ့ခါကြတော့ဟိုမာကြီးဖြစ်စေခြင်းတာကဟိုဂျမိုင်းဝန်ကြီးဌာနရဲ့ညွှန်ကြားချက်တွေကိုလိုက်နာပါပြီးလို့ရှိရင်ဒီ home stay နေတာမျိုးကုတ်ကုတ်ကို ဟိုကာကွယ်ပြီးတော့ပလုံးဂျုံကာကွယ်ပြီးနေထိုင်တာမျိုးတွေလုပ်ပါဟိုအားလုံးတက်ညီလက်ညီဟိုလှုပ်လိုက်လို့ရှိရင်ဒီယောဂပိုးကကုစားမှုနှုံချသွားလို့ရှိရင်မ ाइयों တော့တက်တက်လိုင်းဆိုတာလည်းဖြစ်လာခြင်းမှာဖြစ်လာမှာပေါ့နော်ဆိုတဲ့အခါကျတော့အားအလေးကိုအားလုံးသတိနဲ့ရှိကြပါလို့နှစ်သိမ့်မကြခင်ရောက်လိုက်ရောက်တော့မြတ်နှစ်သိမ့်မှာဒီ Covid-19 ယောဂပိုးကြီးလည်းကင်းစင်ပြီးတော့ အော်လူတိုင်းလူတိုင်းပါเนาะစီးစိမ်ဥစ္စာစီးပွားချမ်းသာတွေတိုးပွားကြပါစေ။ဟောစိတ်ချမ်းသာပြီးတော့ပျော်ရွှင်ကြပါစေလို့ဆုတောင်းပေးပါရစေ။ဟုတ်ကဲ့ပါတည်ဆုအားတည်ဆုတင်ပါလေ။